ရှင်လင်းလုံးအေးတော်ဘုံကိုဂုံပြုတဲ့အနေနဲ့ရှမ်းပြည်နယ်တောင်ကြီးမြို့မှာရှင်လင်းလုံးကြောက်တိုင်ကိုဒီဇင်ဘာ31ရက်နေ့မှာဖွင့်လှစ်သွားခဲ့ပါတယ်။ဒီရှင်လင်းလုံးကြောက်တိုင်ဟာငြိမ်းချမ်းရေးဒီမိုကရေစီအရေးနဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်ရေးကိုကိုးစားပြုတဲ့ကြောက်တိုင်ဖြစ်တယ်လို့ရှင်လင်းလုံးကြောက်တိုင်ဖြစ်မြောက်ရေးဦးဆောင်သူဆရာတော်ဦးခေမာနန္ဒကလည်းပြောပါတယ်။ဒီရှင်လင်းလုံးကြောက်တိုင်ဖွင့်ပွဲကိုရှမ်းပြည်နယ်အစိုးရအဖွဲ့ကစီးပွားစီမံဝန်ကြီးအပါအဝင်နိုင်ငံရေးကျင်းသားဟောင်းတွေလည်းတက်ရောက်ခဲ့ပါတယ်။88မျိုးဆက်ငင်းငယ်ရင်နဲ့ပွင့်လင်းလူဖွဲ့စည်းကနိုင်ငံရေးအကျဉ်းသားဟောင်းတူဖြစ်တဲ့ကိုချင်းမီကတော့ရှင်လေးလုံးရေတော်ဘုံဟာကျောင်းသားတွေပြည်သူလူထုတွေကကြောက်စိတ်ကိုတွန်းလှန်ခဲ့တဲ့ရေတော်ဘုံဖြစ်တယ်လို့ကြောက်တိုင်ဖွင့်ပွဲမှာပြောကြားသွားခဲ့ပါတယ်။ရှင်လေးလုံးကြောက်တိုင်ဖွင့်ပွဲမှာငင်းငယ်ရေးတချင်းတီဆိုတာကတ်တွန်းပြပွဲငင်းငယ်ရေးစုတောင်းတာတွေအပါအဝင်ပြီးပုံပြန်လွတ်တင်တာတွေလည်းထည့်သွင်းပြုလုပ်သွားခဲ့တယ်လို့သိရပါတယ်ရှင်။